ကျက်ဥချင်းချက်ဖို့အတွက်ကျက်သွန်ဖြူလေးလေးပါတယ်ကျက်သွန်ဖြူလေးလေးပါတယ်ကျက်သွန်ဖြူနည်းနည်းလေးစင်းပြီးတော့လေးထားပါတယ်ပေါ့နော်ပြီးတော့ကျက်ဥလေးနှလုံးချက်ပါမယ်စီပူအောင်လောင်းထည့်မယ်စီတပ်ဖို့တနည်းဒီကျက်သွန်နီစံနေမှုတွေထပ်ပါမယ်ပေါ့နော်တနစ်တာကိုရတနစ်တာစားဖို့အတွက်ချက်စားတာစီလေးတက်မယ်စီလေးတက်ပြီးတော့ဒီချက်သွန်လေးတနစ်တာချက်ပြတာပေါ့ကိုစားဖို့အတွက်ကျက်ဥနှလုံးကျက်ဥအများကြီးပဲကျက်ဥအများကြီးပဲချက်ထားတာကျက်ဥအများကြီးပဲနှလုံးကျက်ဥနှလုံးမကြီးရည်လေးထည့်လိုက်ပါပြီပေါ့နော်မကြီးရည်လေးထည့်လိုက်ပါတယ်ထုတ်အုပ်ထားတယ်ကဲရပါ